ဟုတ်ကဲ့ပါအခုကျွန်တော်တို့ဒီကျွန်တော်တို့မြို့ခုနှစ်မြို့ကိုကျွန်တော်တို့ကလောလောဆယ်တော့အာကျွန်တော်တို့ PSLF ရဲ့ပုံပေါ်မဒီနိပလေဆုံးဖြတ်ချက်အရအာကျွန်တော်တို့ကဒီ2024အတွင်းထဲမှာတော့ကျွန်တော်တို့ပဲတာဝန်ယူပြီးတော့မှအာစီမံခန့်ခွဲသွားဖို့နော်ဆိုတော့ကျွန်တော်တို့ငိုတော့ရှိထားတဲ့ခရိုင်မှုတွေမြို့နယ်မှုတွေအဲ့ဒီမှာကျွန်တော်အင်အားတွေထပ်ဖြည့်တယ်အချိန်ပြောင်းတွေကျွန်တော်ထပ်လုပ်တယ်ကျွန်တော်တို့ပြီးတော့ဒီရဲလုံငန်းတာဝန်ကိုလည်းကျွန်တော်ရဲထက်ခွဲတယ်ဆိုတော့မြို့ရဲ့စီမံခန့်ခွဲရေးအလုပ်ကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ငိုရှိထားတဲ့အုပ်ချုပ်ရေးအဖွဲ့နဲ့ပဲဥဆောင်ပြီးတော့မှအာကျွန်တော်တို့ဟိုလုပ်ငန်းတွေတူချဲ့ပြီးတော့လုပ်တော့မှာဖြစ်ပါတယ်အာအဲ့ဒီဒါအတွင်းထဲမှာကျွန်တော်တို့တက်ဆိုင်ရမြို့တွေမှာလိုအပ်နေတဲ့တခြားဌာနဆိုင်ရာတွေအပြင်စင်စရာရှိတာတွေကျွန်တော်တို့တခြားပြင်မယ်အဲဒီ2024အတွင်းမှာတော့ကျွန်တော်တို့အကောင်းဆုံးအာဒီအယက်သားအစိုးရနော်ဒီရခိုင်လူထုတွေနဲ့ပါဝင်တဲ့အယက်သားအစိုးရကိုလွှဲပြောင်းပေးနိုင်မယ့်အခင်းချင်းဖြစ်အောင်ကျွန်တော်တို့အဖွဲ့အစည်းကတာဝန်ယူမှာလိုအပ်တာကိုကျွန်တော်တို့တခြားပြင်ဆင်မှာဖြစ်ပါတယ်အဲ့ဒါပြီးပြီဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်တို့ဒီTBCC เนาะကျွန်တော်တို့တာနိုင်ငံရေးတိုင်းမြခံကောင်စီเนาะကျွန်တော်တို့ဟို CSO တွေရောကျွန်တော်တို့ရောနိုင်ငံရေးပါတီရောကျွန်တော်တို့ PSLF တန်ရရောပါဝင်ဖွဲ့စည်းတဲ့ TBCC ရဲ့နေမှာကမခရာပြုပြီးတော့မှအခုကျွန်တော်တို့ဟိုတာအပြီးဖွဲ့စည်းဖို့ချိန်ခံကိုယ်တွေမူကြမ်းအဲ့ဒီနေမှာဒါကတော့အနာဂတ်မှာအုပ်ချုပ်ဖို့ပေါ့ဟောအဲ့ဒီဟာကိုယ်လည်းကျွန်တော်တို့ကအချိန်မီရအောင်ကျွန်တော်တို့ဒီတာလူမျိုးတွေအားလုံးပါဝင်နိုင်တဲ့တဘောတရားရအောင်ကျွန်တော်လုပ်မယ်အဲကြားထဲမှာတော့ကျွန်တော်ထက်လုပ်မယ်အစင်ကတော့2024ကုန်လာနဲ့ဒီအရက်သားစုဖွဲ့မှုတွေကိုအတက်နိုင်ဆုံးဟိုစနစ်တကျဖြစ်နိုင်ဖို့အတွက်ကျွန်တော်အဲ့လိုဟိုတော်လိုင်းကာလပေါ့နော်ဟိုဘက်ကဒီຫນွေဦးတော်လိုင်းဖက်မှာပြောနေတာ NUG ပြောတာတော့ကြားကာလအဆူရပေါ့ကျွန်တော်တို့အဲ့လိုအတုံးလုံးတော့ကျွန်တော်တို့တိတ်တော့မကြိုက်ဘူးကျွန်တော်တို့ကဒီလိုတော်လိုင်းကာလအစိုးရပုံစံမျိုးအဲ့ဒါမှကဥပမာဒီမှာဆိုရင်ကျွန်တော်တို့တခြားလူမျိုးတွေရှိတယ်ဥပမာနတ်တူမျိုးမှာဆိုရင်ရှမ်းလူမျိုးတွေများတယ်နတ်ခမ်းမှာဆိုရှမ်းလူမျိုးတွေများတယ်ဒါမျိုးဟိုအဲ့လိုသူတို့ကိုကူစားပြုနိုင်မဲ့ကိုယ်စားလှယ်တွေလည်းကျွန်တော်တို့ရဲ့စုဖွဲ့မဲ့ဒီဟိုဒေသန္တရနော်အပေါ်ထိကျွန်တော်တို့ဘ ഹു ဟိုအစိုးရထိမှပါလာနိုင်သေးတောင်မှနော်ဘ ഹു အစိုးရထိပါနိုင်အောင်လည်းကျွန်တော်နီးလန်းတော့ရှာမှာပေါ့တကယ်လို့မပါနိုင်သေးတောင်မှဒေသန္တရအစိုးရခဲမှာဒါမျိုးလူတွေပါလာနိုင်ဖို့ကျွန်တော်တို့အဲ့လိုပြင်ဆင်ဆောင်ရွက်မယ်အဲ2024နိုဝင်ဘာဒီဇင်ဘာလောက်မှဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်တို့ဒီလာမယ့်2025အတွက်ကျွန်တော်တို့အရသာဒီပါဝင်စုဖွဲ့ထားတဲ့เนาะဟောဘ ഹു အစင်ကဏ္ဍဒေသနာအစင်เนาะအနည်းဆုံးတော့ဒေသနာအစင်ထဲမှာတော့အနည်းဆုံးဟိုသူကူစားပြုမှုတွေပါနိုင်အောင်အဲ့ဒါဆိုရင်ကျွန်တော်အုပ်ချုပ်ရေးလုပ်ငန်းတွေဒီထက်ပိုပြီးတော့မှချုံမွေ့မွေ့လဲလဲပပပိုပြီးတော့မှလူထုအတန်တွေပိုပြီးတော့မှထင်ဟနိုင်မယ့်အုပ်ချုပ်ရေးဖြစ်လာဖို့ပေါ့ကျွန်တော်အဲ့လိုပြင်ဆင်ဆောင်ရွက်နေတာရှိပါတယ်ကျွန်တော်တို့ PSLF TNLA ကဒီတော်လေးကလာအထဲမှာကျွန်တော်တို့ရုံးကန်တိဆောက်လာတာ10နှစ်ကျော်ပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရအုပ်ချုပ်ရေးဆိုရင်တော့ကျွန်တော်ထင်တယ်အုပ်ချုပ်ရေးရန်တွေကပုံမှန်လဲပတ်တာကကျွန်တော်တို့9နှစ်10နှစ်လောက်တော့ရှိသွားပြီအဲကျွန်တော်ဒီဖက်202022လောက်မှာဆိုရင်ကျွန်တော်ရဲလုပ်ငန်းတွေလည်းစားလုပ်လာပြီအခုဆိုရင်တော့ကျွန်တော်ထင်တယ်ဒီအခုကျွန်တော်ပြောင်းလဲတာဖြစ်လာကလာဆိုရင်ကျွန်တော်ရဲဆိုရင်ရဲကိုလုံးဝအရင်တော့ကျွန်တော်ရဲနဲ့အုပ်ချုပ်ရေးလုပ်ငန်းတွေကျွန်တော်တူတူတွဲလုပ်တာပေါ့အခုဆိုရင်ရဲဆိုရဲတက်တက်ကျွန်တော်ထင်တယ်ကျွန်တော်ယူနီဖောင်းတွေလည်းတတ်မှတ်ချက်တွေအကုန်လုံးထားပြီးပြီဆိုတော့မကြခင်လပိုင်းအတွင်းတော့ရဲယူနီဖောင်းနဲ့ရဲအလုပ်ငန်းကိုတကယ်လုပ်အခုလည်းရဲတွေကကျွန်တော်တို့အခုရဲအင်အားထောင်၄1300ကျော်ရှိပါတယ်ကျွန်တော်ဒီမြို့ခုနှစ်မြို့အကုန်လုံးဆိုဒီလုံချုံကြီးတရားဥပဒေစုမှုရေးလုပ်ငန်းတွေလုပ်ဖို့เนาะဆိုတော့ရဲလုပ်ငန်းတွေကိုကျွန်တော်ကြည်ကြည်ပြန်ကျွန်တော်လုပ်မယ်အုပ်ချုပ်ရေးလုပ်ငန်းတွေလည်းကျွန်တော်တည်စားလုပ်မယ်เนาะဆိုတော့ဒီလူထု public sector နဲ့ပတ်သက်တဲ့ပညာရေးကျန်းမာရေးတော့တော်တော်လေးကိုစိန်ခေါ်မှုများပါတယ်ကျွန်တော်လည်းအခုအတက်နိုင်ဆုံးတော့အဲ့ဒါဒီအခမ်းအနားတွေဖြည့်ဆွနိုင်ဖို့အတွက်ကျွန်တော်တို့ CDM တွေနော်ကျွန်တော်နဲ့ပူပါဝင်ပူပေါင်းဖို့ကျွန်တော်ဖိတ်ခေါ်ပါတယ်အဲ့ဒီမှာကျွန်တော်ဒီကျမ်းမာရေးနဲ့ပတ်သက်တာကတော့ကျွန်တော်ဒီမန်လေးဒီ MFM ကပေါ့မန်လေးဆရာစီဗီမိသားစုကအဲ့မှာဆရာဝန်ကြီးတွေအထူးကူပါတယ်ကူတွေလည်းအများကြီးရှိတော့ CDM ဆရာဝန်ကြီးတွေအကူအညီနဲ့ကျွန်တော်တို့ကဒီ
စီယုံကျမ်းမာရေးဝန်ဆောင်မှုလုပ်ငန်းတွေကိုစပြီးတော့လေပတ်နိုင်အောင်တော့ကျွန်တော်စကြိုးစားနိုင်ပြီလို့ပြောလို့ရတာပေါ့အဲ့ဒီမှာဒေသခံ CDM တူနာပြုတွေတော့ကျမ်းမာရေးဝန်ထမ်းတွေလည်းဝင်ပြီးတော့မှတော်တော်များများတာဝန်ထမ်းဆောင်တယ်အဲပြီးတော့ကျွန်တော်တို့ PSLF TNLA ရဲ့ဒီ medic တွေဆေးမှုတွေလည်းအကုန်လုံးထမ်းဆောင်တော့ကျွန်တော်ထင်တယ်အခုကျွန်တော်တို့ဒီမြို့ခုနှစ်မြို့ရဲ့ကျမ်းမာရေးဝန်ဆောင်မှုကတော့အေးဆိုရင်ကျွန်တော်တို့80 80ရာခန့်လောက်တော့ကျွန်တော်တော်တော်လေးပတ်နိုင်ပါပြီ။နောက်ပညာရေးကတော့ကျွန်တော်အခုကြိုးစားနေသေးဖြစ်တယ်။အဲကျွန်တော်တို့ဒီအခုTNEC အစီအွေလုပ်ပြီးတော့မှပိုအားလုံးကျွန်တော် data တစ်ခုလုံးလည်းလွှမ်းခြုံမှုရှိအောင်လို့ကျွန်တော် TLEC ဒီအရင်တော့ ATN ဘော Nation လို့ကျွန်တော်သုံးတယ်။ဒီနောက်ပိုင်းတော့ကျွန်တော် Town Land လို့သုံးတယ်။ကျွန်တော်ပလောင်တောင်ပြေပေါ့တောင်ပြေပညာရေးကောင်စီကျွန်တော်ပြောင်းလဲဖွဲ့စည်းပြီးတော့မှတက်ဆိုင်ရာဒေတာတွေမှာတက်ဆိုင်ရာမြို့တွေမှာရှိနေတဲ့ပညာရေး CDM တွေတော့ဒေတာခလူထုတွေလည်းဒီပညာရေးမှာပါဝင်ပူးပေါင်းဆောင်ရွက်နိုင်အောင်လို့ကျွန်တော်လန့်ဖွင့်ဖို့ကျွန်တော်ရည်ရွယ်ပြီးတော့မှကျွန်တော်တို့ဒီပညာရေးကိုဒီလာမယ့်ပညာသင်နှစ် 2024-25 ဒီ2024ဇွန်လဆိုရင်ကျွန်တော်ကျောင်းစာဖွင့်ရမှာဖြစ်ပါတယ်အဲ့မှာဒီကလေးတွေအကျောင်းနေရမယ့်အရွယ်တွေကိုပညာကျောင်းတွေအကုန်ဖွင့်ပြီးတော့မှကျွန်တော်တို့ဒီ2022 23ကျွန်တော် DNC လေပတ်တဲ့ပုံစံမျိုးမိခင်ပါတာအခြေပြုတဲ့ကျွန်တော်ဟိုပညာရေးပြုပြင်ပြောင်းလဲမှုအခြေခံပုံစံနဲ့ကျွန်တော်တို့ကျောင်းနေစတင်လေပတ်ဖို့ကျွန်တော်ကြိုးစားတော့မှာဖြစ်တယ်လောလောဆယ်ကတော့တကယ် challenge ကြီးတာကတော့ပညာရေးအခက်အခဲတော်တော်ကြီးပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်အခုဟိုအရင်တော့ကျွန်တော်တို့လက်ရှိလေပတ်နေတဲ့ဟာက TNC ကကျွန်တော်တို့ပညာရေးဝန်ထမ်းဆရာမ1600 ਨੇ ကျွန်တော်လေပတ်နေတာဖြစ်တယ်အခုကျွန်တော်တို့မြို့တွေရောအကုန်လုံးဖွင့်မယ်ဆိုရင်တော့ကျွန်တော်ထင်တယ်ကျွန်တော်တို့ရဲ့ဆရာမအနည်းဆုံးနောက်ထပ်ထပ်2500လောက်တော့ကျွန်တော်ထပ်လို့မယ်အဲ့ဒီအယူသက်ကိုရနိုင်မရနိုင်ရတော့ကျွန်တော်တို့ဟိုဒါကြိုးစားအခုလောလောဆယ်လဲကျွန်တော်ထင်တယ်ဒီသတင်းမီဒီယာတွေမှာရော online မှာရောကျွန်တော်တို့ CDM ကိုအဲ့လိုပညာရေးဝန်ထမ်းတွေကျွန်တော်ဖိတ်ခေါ်ထားပါတယ်နော်ဆိုတော့ကျွန်တော်တို့ကလည်းဒီအခုကကုတော်လေးကလာလည်းဖြစ်တယ်ဒီလိုမြို့တော်လေးလည်းအခြေအနေတွေလိုဖြစ်တယ်ဆိုတော့ကျွန်တော်တို့က non CDM တွေကိုတော့ဒါကျွန်တော်တို့ဟိုတုံးသွားလို့မဖြစ်ဘူးဟိုကျွန်တော်မှပူးပေါင်းဆောင်ရွက်မှုအခက်အခဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့က CDM ကိုပဲအဓိကအခြေခံပြီးတော့မှဒီပညာရေးCDM ဝန်ထမ်းတွေကိုပဲကျွန်တော်ပညာရေးထဲမှာပြန်တုံးဖို့ကျွန်တော်တို့ဆောင်ရွက်နေတာဖြစ်ပါတယ်ဒီကျွန်တော်ဒီဒီလာမှာတော့ဒီလိုပိုက်ပွဲတန်ညင်သွားတာကလည်းဒီ1လ3လပဲရှိသေးတယ်ဆိုတော့အဲကျွန်တော်တို့အုပ်ချုပ်ရေးကိုလည်းကျွန်တော်တို့ကအခုကတကယ်ပြောမှဆိုပြန်လဲထူထောင်ရေးတွေပဲကျွန်တော်လုပ်နေရတဲ့အပိုင်းပဲဖြစ်ပါတယ်။ဒါကြောင့်မို့ဟိုကျွန်တော်တို့ဒီမြို့ဒီအထူးသဖြင့်ဒီနမ်သူတို့နော်နမ်သူတို့နမ်ခမ်းတို့အဲ့လိုကျွန်တော်စီမံခန့်ခွဲအဲအုပ်ချုပ်တဲ့အနေအမှာတော့ကျွန်တော်ရဲ့ဒီအုပ်ချုပ်တဲ့အဆင့်မှာလောလောဆယ်တခြားလူမျိုးတွေပါဝင်ပူးပေါင်းနိုင်ခြင်းတော့မရှိသေးဘူး။ဒါပေမဲ့ဒီရွာရက်ွက်အဆင့်အုပ်ချုပ်ရေးတွေကတော့ဥပမာနမ်သူမျိုးမှာနမ်ခမ်းမျိုးမှာကျွန်တော်ရက်ွက်တွေရှိတယ်အဲ့မှာရက်ွက်တွေကသူ့လူထုနဲ့တိုက်ရိုက်ဆက်ဆံတဲ့လူတွေအဲ့ဒါတွေကတော့သက်ဆိုင်ရာလူမျိုးတွေကိုပဲအဲ့ရက်ွက်သားတွေပဲကျွန်တော်ခံပါတယ်ဆိုတော့အဲ့ဒါဆိုရင်တော့ကျွန်တော်ဒါညာနှုတ်ပြည့်လို့ပြောလို့ရပါတယ်เนาะသူရှမ်းရက်ွက်ဆိုရင်လည်းရှမ်းလူမျိုးပဲအုပ်ချုပ်ရေးမှုဖြစ်တယ်အဲ့ကျွန်တော်အဲ့မှာကျွန်တော်တို့ဘာတွေလုပ်ကြမလဲဘယ်လိုလုပ်ကြမလဲဘယ်လိုစီမံခန့်ခွဲမလဲကျွန်တော်တို့ဒီစီပင်သားရေးကိစ္စတွေဘယ်လိုဆုံးဖြတ်မလဲကျွန်တော်တို့တေချာတိုင်မြင်ဆွေးနွေးပါတယ်ခဏကျွန်တော်ပြောတဲ့မြို့မိမြို့ဖားတွေဆိုရင်လည်းကျွန်တော်တို့ဒီမှာနောက်ခါမှဆိုရင်ရှမ်းရှိတယ်ကချင်ရှိတယ်တရုတ်တွေရှိတယ်အဲ့မြို့မိမြို့ဖားတွေကျွန်တော်တအားပလောင်လူမျိုးတွေအဲ့မြို့မိမြို့ဖားတွေကကျွန်တော်စီမံခန့်ခွဲနေတဲ့အုပ်ချုပ်နေတဲ့လူတွေကတော့အုပ်ချုပ်ရေးအပိုင်းဖြစ်တရားဒီရေတရုတ်ပြည်စုမှုရေးအပိုင်းပဲဖြစ်အားနည်းချက်တွေရှိတယ်ကျွန်တော်မြို့တစ်ခုနဲ့ပတ်သက်လို့ဆုံးဖြတ်လို့ကျွန်တော်လူထုရဲ့ဆိုရင်မှုတွေရှိတယ်ဆိုရင်တော့အဲ့မြို့မိမြို့ဖားတွေကကျွန်တော်တို့ကိုပြောဖို့ကျွန်တော်တို့သတိပေးဖို့ကျွန်တော်တို့အကြံဉာဏ်ပေးဖို့ကျွန်တော်လမ်းကြောင်းတွေဖွင့်ထားပါတယ်ဆိုတော့လောလောဆယ်တော့ကျွန်တော်တို့ရဲ့အုပ်ချုပ်ရေးအသွင်းထဲမှာအသွင်းစည်းထဲမှာအုပ်ချုပ်စီမံခန့်ခွဲနေထဲမှာတော့တခြားလူမျိုးတွေတော့ကျွန်တော်တို့ပါဝင်ပေါင်းစပ်နိုင်ခြင်းမရှိသေးဘူးကျွန်တော်တို့ပဲအပြည့်အဝအတောင်ယူပြီးကျွန်တော်ဆောင်ရွက်နေတာဖြစ်ပါတယ်အမျိုးသမီးခန်းကဏ္ဍကလည်းကျွန်တော်တို့မူအရဆိုရင်တော့အမျိုးသမီးကြီးကအရေးကြီးတယ်အမျိုးသမီးကြီးရဲ့ဘာလဲဆုံးဖြတ်မှုအခန်းကဏ္ဍတိုင်းမှာသူတို့30အခန်းလုံးပါဝင်နိုင်တယ်ဟာကျွန်တော်တို့သဘောတူတယ်ဒါပေမဲ့လက်တွေ့တကယ်ဆောင်ရွက်တဲ့နေရာမှာတော့အခက်အခဲများရှိပါတယ်ဆိုတော့ကျွန်တော်ထင်တယ်အခုတော့ကျွန်တော်တို့အုပ်ချုပ်ရေးခန်းကဏ္ဍတိုင်းမှာဆိုရင်အုပ်ချုပ်ရေးမှာဆိုရင်အမျိုးသမီးကြီးမပါနိုင်သေးဘူးဒီထိတ်ဒီမှာတော့ကျွန်တော်တို့ဒီအုပ်ချုပ်တဲ့ကော်မတီထဲမှာမြို့နယ်မှုခရိုင်မှုဒါတွေမပါနိုင်သေးပါဘူး
အာကျွန်တော်တို့ဟိုအမျိုးသမီးတွေကဒီအမျိုးသမီးဌာနတို့တရိပ်ပြန်ကြရေးဌာနအာစားတဲ့ဖြစ်ဟိုပါလို့ရနိုင်တဲ့နေရာလောက်ပဲရှိပါသေးတယ်ဒါကအာပဂရိရှိတရားပေါ့ကျွန်တော်ထင်တယ်အခုကျွန်တော်တို့အဖွဲ့အစည်းအနေနဲ့ကျွန်တော်လူထုအနေနဲ့အကုန်လုံးဒီလိုဟိုအာဖွံ့ဖြိုးအမျိုးသမီး empowerment တွေလုပ်နေတဲ့သင်တန်းတွေများများတော့အမျိုးသမီးတွေကိုယ်တိုင်လည်းအများကြီးပူကြိုးစားလာပြီးဆိုတော့ကျွန်တော်ထင်တယ်အဲ့လိုအမျိုးသမီးဥဆောင်မှုခန့်ခန္ဓာအာပါလာနိုင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တော့ဒီမှာအဓိကထောက်ပြချင်တာကတော့ကျွန်တော်ထင်တယ်အရေးအတွက်ကအရေးမကြီးလားဆိုတော့အရေးကြီးတယ်ဒါပေမဲ့အရေးအတွက်ကိုလူချင်းလို့เนาะကျွန်တော်လူ30ရှိတယ်အဲ10ယောက်ကအမျိုးသမီးထက်လိုက်မယ်ဆိုရင်လည်းကျွန်တော်ထင်တယ်ထက်လိုက်လို့တော့ရပါတယ်ဥပမာကျွန်တော်တို့ဘိုးကောင်ကြီး28ယောက်ရှိတယ်အဲလူကြီးထက်တို့ချင်းလို့ကျွန်တော်တို့က35ယောက်လောက်လိုက်တယ်ကျန်တဲ့9ယောက်စလုံးအမျိုးသမီးထက်လိုက်တယ်အဲရပါတယ်ဒါပေမဲ့အဲ့အမျိုးသမီးကအရေးအတွက်ပဲပါပါမယ်တကယ်ကျွန်တော်တို့အရေးကြီးတဲ့ဆုံးဖြတ်ချက်တွေဖြတ်ချမယ်ဟိုကျွန်တော်ဘူပုံပြီးတစ်ခုလောက်တယ်ဆိုတာအာခရိုင်မှုဖြစ်တယ်เนาะကျွန်တော်ဌာနမှုဖြစ်တယ်ဆိုတာကအာသူကနာမည်နဲ့ပဲဖြစ်လို့တော့မရဘူးအာသူကစီမံဆောင်ရွက်ရတယ်ဆုံးဖြတ်ချက်တွေချရတယ်အဲ့ဒီအဲ့ဒီလိုအခက်အခဲတွေဖြစ်တော့ကျွန်တော်ထင်တယ်ထိုက်တဲ့ဖြတ်တန်းမှုအတွေ့အကြုံတွေရှိဖို့လိုတယ်အဲ့ဒါကိုကျွန်တော်တို့တရားလေ့ကျင့်သင်ကြားဖို့လိုပါတယ်ကျွန်တော်ထင်တယ်ကျွန်တော်တို့စီမအခုရှိနေတဲ့ဥပမာကျွန်တော်ဗန္ဒာရေးဌာနမှုဆိုရင်ဒီဘိုကောမဒီတကယ်အကူရတယ်တကယ်ဆုံးဖြတ်ချက်တွေချနိုင်တယ်เนาะအာ not a ဘိုကောမဒီတယောက်ကဒီကျွန်တော်စိတ်ဦးစီးထဲမှာเนาะအဲ့ဒါဆိုရင်လည်းတော်တော်လေးအဲတော့မဆိုးဘူးဒါပေမဲ့တကယ်ဌာနကြီးအခုဟိုတော့သူမကင်ဘူးပေါ့ဟောပြီးတော့အခုဆိုရင်ကျွန်တော်တို့ရဲ့တရင်ပြန်ကြားရေးဌာနမှာလည်းဌာနမှုကျွန်တော်အမျိုးသမီးပဲကျွန်တော်တို့အဲ့လိုပြန်တွက်ကြည့်မယ်ဆိုရင်တော့ဒီလိုဌာနမှုအနေနဲ့ကျွန်တော်ပေးထားတာတာဝန်ယူလာတော့ဦးတော်ရှိပါပြီကျွန်တော်မြင်လာကတော့ဒါစကစကသူရဲ့ချက်ကဘယ်လိုရှိမလဲတော့မသိဘူးเนาะကျွန်တော်မြင်လာတာသူကနိုင်ငံကြီးအရာစီးရရသူအမျက်ထုတ်ခြင်းလို့သူအဲ့လိုကြီးညာတယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့ဒီခုကူမဲမှာဆွေးနွေးပွဲပြီးတဲ့နောက်ပိုင်းမှာသူကအဲ့လိုကြီးညာလိုက်တော့အ ਨੇ ဆုံးတော့လူထုကတော့အာဆိုရင်ချက်ချမှုတွေဖြစ်တာပေါ့เนาะကျွန်တော်ထင်တယ်အာစာကစားလူကျင်လဲတာပါပဲ။တော့ကျွန်တော်တို့ဒါကြောင့်မို့ကျွန်တော်လူထုတွေပြောချင်တာကတော့အာကျွန်တော်တို့ဒီမြို့သုံးမြို့မှမဟုတ်ဘူး။ကျန်တဲ့မြို့ခုကျန်တဲ့ကျွန်တော်တို့ရဲ့ထိန်းထားတဲ့မြို့တွေအကုန်လုံးကိုအာတရှိတဲ့လူထုတွေကိုအဲကျွန်တော်ပြောချင်တာကတော့ဒါကစာကစားကသူချင်းချောက်စားရှိတာသူချင်းချောက်ပါပဲ။အာကျွန်တော်တို့အနေနဲ့တော့အဲ့လောက်ထိလဲစိုးရိမ်ပူပန်မှုတော့ရှိဖို့မလိုလို့ကျွန်တော်မြင်ပါတယ်။အာဘာဖြစ်လဲဆိုတော့ဒီမာရှယ်လော့ကျင်ရတယ်ဆိုတာကကျွန်တော်တို့ဒီ1027 operation တော့တော့တခြားမြို့တွေကျင်ရတယ်ဒီမြို့သုံးမြို့ကျန်ခဲ့တယ်ကျွန်တော်ထင်တယ်အဲဒီနောက်ပိုင်းမှာဆက်ကစားတဲ့သူနောက်ဆုံးလုပ်လို့ရတာပေါ့ကျန်နေတဲ့မြို့သူထပ်ပြီးမာရှယ်လော့ကျင်ရတယ်လို့ပဲကျွန်တော်အနေနဲ့ကျွန်တော်အဲ့လိုပဲယူဆပါတယ်ဒီထက်ထူးထူးခြားခြားသူဟိုအာ CE ရဆောင်ရွက်ဖို့အစီအစဉ်ရှိလိမ့်မယ်လို့ကျွန်တော်မထင်ပါဘူးဆောင်ရွက်လို့လည်းမရဘူးလို့ကျွန်တော်မြင်ပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့အခုလက်ရှိအခြေအနေကကျွန်တော်အပြစ်ခရရဆဲထားတဲ့အခြေအနေဖြစ်ပါတယ်ကျွန်တော်တို့ကြိုက်မကြိုက်ကြိုက်နော်ဘလို့အခြေအနေမှာပဲဖြစ်ဖြစ်တရုတ်နိုင်ငံရဲ့အဲစီမံဆောင်ရွက်မှုနဲ့အဲတိုက်သွင်းမှုနဲ့ကျွန်တော်တို့ဟိုတုံးဖက်မဟာမိတ်တုံးဖက်နဲ့စစ်ကောင်စီနဲ့ကျွန်တော်တို့ဒီမြောက်ပိုင်းမှာနော်ဆိုတော့ကျွန်တော်တင်ထားတဲ့မြို့အဲဒီမြောက်ပိုင်းမှာကျွန်တော်တိုက်ပွဲတွေရက်ဆဲဖို့ကျွန်တော်တို့တဘောတူထားတာဖြစ်ပါတယ်ဒါကြောင့်မို့အဲ့လိုတဘောတူထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အဖက်ကလည်းစီရီလို့စီရီတိုက်ခိုက်မှုတွေလုပ်လို့မရဘူးစကားစားဖက်ကလည်းကျွန်တော်တို့စီရီတိုက်ခိုက်မှုလုပ်လို့မရဘူးလက်နက်ကြီးနဲ့ပြစ်လို့မရဘူးလေရင်နဲ့ပုံကျဲလို့မရဘူးထိုးစစ်တွေဆင်လို့မရဘူးကျွန်တော်တို့ဖက်ကလည်းအဲ့လိုပဲဒရုန်းတွေနဲ့တိုက်လို့မရဘူးအာကျွန်တော်ရှိတဲ့လက်နက်ကြီးတွေနဲ့ပြစ်လို့မရဘူးဒါလောလောဆယ်အဲကျွန်တော်တို့ကိုကန့်အဖွဲ့ရောကျွန်တော်တို့အဖွဲ့ရောအေးအေးအဖွဲ့ရောဒီရှမ်းမြောက်လောလောဆယ်ရှမ်းမြောက်ပေါ့နော်ကျွန်တော်တို့တအားဒေတာကိုကန့်ဒေတာအဲ့မှာရှိနေတဲ့နေရာတွေမှာဟိုတိုက်ပွဲတိုက်လို့ရတဲ့နေရာရောက်တဲ့နေရာတွေမှာကျွန်တော်တို့ရက်ထားရမှာဖြစ်တယ်အလိုလိုစေအဲ့ဒါကျွန်တော်တို့ hiking သဘောတူချက်အရာဖြစ်ပါတယ်ဒါကြောင့်မို့လူထုကိုပြောချင်တာကတော့ဘလို့ပဲဖြစ်ဖြစ်အဲကျွန်တော်တို့ဟိုအကြားထဲမှာတရုတ်ကဂျားဝင်ပြီးတော့မှတရုတ်ကဂျားဝင်စိတ်ဆက်ထားပြီးတော့မှတက်တည်လောက်ထားပြီးတော့ကျွန်တော်ထိုးထားတဲ့အပြစ်ခက်စာချုပ်ရှိပါတယ်ကျွန်တော်ထင်တယ်အဲဒီအပြစ်ခက်ရဲ့စာချုပ်ကိုကျွန်တော်တို့လည်းလိုက်နာဖို့တာဝန်ရှိတယ်စကားစကားလည်းလိုက်နာဖို့တာဝန်ရှိတယ်အဲ့ဒါကြောင့်မို့ဟိုသူအဲ့လိုလေရင်နေနဲ့ဘုံကျဲဖို့เนาะအဲ့လောက်ထိတော့မှိုင်းမှိုင်းမဲမဲလှုပ်လိုက်မယ်လို့တော့မထင်ပါဘူးအဲလှုပ်လာခဲ့မယ်ဆိုရင်လည်းကျွန်တော်ထင်တယ်ဒါကကျွန်တော်တို့ရဲ့ချုပ်ဆိုရတဲ့စာချုပ်ပြက်
သွားပြီးဖြစ်တဲ့အတွက်ကြောင့်ဟိုအရင်ကလိုပဲ1027 operation ကဆက်ပြီးတော့မှအချိန်ဒီထက်ပြန်ဖြစ်လာနိုင်မယ့်အနေအထားရှိပါတယ်။ဒါကြောင့်မို့ဟိုအဲ့လိုအနေအထားကိုစကားစားရလဲအဲကြိုက်မှာမဟုတ်ဘူးအစင်းလေးဖြစ်မှာမဟုတ်ဘူးလှုပ်လိမ့်မယ်လို့တော့ကျွန်တော်မထင်ပါဘူး။ဒါပေမဲ့လူထုကျွန်တော်မှာကြားချင်တာကတော့အထူးတလဲတအားရဲကြောက်ရွံ့မှုတော့မလို့ဘူးဒါပေမဲ့တအားရဲတော့သတိတော့ပုံဘူးတော့မရဘူးပေါ့နော်ဟောကျွန်တော်တို့ဒီလေကြောင်းဟိုဘာဖြစ်လဲဆိုတော့အခုကစကားစားကသူကနိုင်ငံသားကိုယ့်ရဲ့နိုင်ငံသားကိုယ့်ပြည်လူထုအပေါ်မှာပြုကျင့်ရမယ်အပြုအကျင့်တွေဒီကစန့်ကျင်တဲ့နော်လူထုကိုစန့်ကျင်တဲ့အပြုအကျင့်အပြုမှုတွေပဲဆောင်ရွက်နေတယ်အဲ UR တွေကိုမိရှုတယ်အဲလက်နေကြီးပြတယ်လေရင်ဘုံကျဲနေတယ်ဆိုတော့ဟောအဲ့လိုလုံနေတဲ့အဆိုးရဖြစ်တဲ့အတွက်ကြောင့်ဟိုအပြည့်ဝတော့ယုံလို့တော့မရဘူးပါဆိုတော့သတိလေးနဲ့တော့ကျွန်တော်တို့နေတိုင်းဘူးတော့လိုအပ်တော့လိုအပ်ပါတယ်ဒါပေမဲ့အဲ့လောက်ထိလည်းအရန်ကြီးတော့ကြောက်ဖို့တော့မလိုဘူးလို့ကျွန်တော်အဲ့လိုလူထုကိုကျွန်တော်တို့မှာကြားချင်ပါတယ်